YouTube channel ကိုလည်း subscribe ထားပြီးပါဗီဒီယိုအထူးတင်ဆက်တင်ရအောင် notification bell ခေါင်းလမ်းလေးကိုလည်းဖွင့်ထားပြီးကိုမျှတရက်ခံကြပါလိမ့်ခင်ဗျာဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာ PK Entertainment YouTube Channel တူတန်းရတဆောင်ကဏ္ဍမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျွန်တော် Facebook အကြောင်းနဲ့ပတ်သက်ပြီးတော့ပြောပြပြီးသွားခြင်းပါလေဟုတ်ကဲ့နော်ဒီဒီကနေ့ကျွန်တော်ပြောပြပြီးသွားမယ့် Facebook အကြောင်းကတော့ကျွန်တော်ဒီ Facebook ပေါ့နော်ပြီးခဲ့တဲ့ဒီတပတ်နှစ်ပတ်တုန်းကတော့ကြော့ဒီဖုန်းက reset ဖြစ်သွားတော့ဒီအကောင်လုံးဒီဒါအကောင်ပြတ်သွားပါပေါ့နော်အာဒီထဲမှာကျွန်တော်ဒီ password လည်းမမှတ်မိတော့ဘူးကျောင်းရဲ့ဒီ live share account Facebook ရဲ့ password လည်းမမှတ်မိတော့ဘူးဒါပေမဲ့ Gmail တော့ပြန်ယူထားနိုင်တယ် and ဒီလိုနည်းနဲ့ဖုန်းနံပါတ်ကလည်းကျွန်တော်လက်ရှိတော့မမမိထားဘူးเนาะဘာကျွန်တော်တုံးနေတဲ့ဒီအကောင့်ရဲ့ဒီလက်ရှိအကောင့်ရဲ့ဖုန်းနံပါတ်ကဘာဖုန်းနံပါတ်တုံးထားလည်းမသိဘူးဒါပေမဲ့ဖုန်းနံပါတ်ရှိတော့ပြန်ယူကောင်းပြန်ယူနိုင်လာပေါ့เนาะဒါကျွန်တော်တို့စမ်းကြည့်သွားမယ်အဲဒီတော့မသေးချဘူးเนาะဒါကြောင့်မလို့ကျွန်တော်ဒီစမ်းကြည့်သွားမယ် message တော့တခါတည်းကျွန်တော်လိုက်ကြည့်လို့ရတယ်ဟုတ်ပြီเนาะကျွန်တော်ဒီ Facebook ထဲကိုဝင်လိုက်မယ်ဒီကျွန်တော်ကဒီနော်လောဆယ်ကျွန်တော်ဒီ ID link ပေါ့နော်တခြား Facebook မှာကျွန်တော်ကိုယ့်ရဲ့ဒီကျွန်တော်ဒီပြန်ယူမဲ့ account ကိုရဲ့ ID link ကိုကျွန်တော် copy ယူထားတယ်ပြီးရင်ကြိုဒီနော် log into another account ပေါ့နော် log into another account မှာဆိုရင်ကျတော့ဒီမှာပေါ့နော်ဒီ ID link လေးကိုပဲချကြည့်လိုက်မယ်ပေါ့နော်ဟုတ်ပြီ password ကတော့ကျွန်တော်မမှတ်မိတော့ကျွန်တော်ဒီ focus password နဲ့ပဲနှိပ်ကြည့်လိုက်မယ်ပေါ့နော်ဟုတ်ပြီဒီခွင့်ပြုချက်တောင်းဆိုတော့ခွင့်ပြုချက်ထည့်ပေးလိုက်ပါတော့။အာဒါဒီကကျတော့ဖုန်းနံပါတ်ဆိုတော့ဖုန်းနံပါတ်နဲ့လျှောက်ခဲ့မှကျွန်တော်မတိတာဖြစ်တဲ့အတွက်ကျွန်တော် email ကိုပဲကျွန်တော်ရကြည့်လိုက်မယ်။ကျွန်တော်မှာ email ရှိသေးတော့ဟုတ်ပြီကျွန်တော် email ထည့်ပြီးသွားပြီဆိုရင်ဒီချိန်မှဆိုင်ကျွတ်ဒီနောက်ဒီနားမှာပေါ့နော်ဒီ find your account ဆိုတာလေးကိုပဲတဆက်နိုင်ပြီမယ်ဟုတ်ပြီတဲ့အဲဒီ Facebook user ပေါ့နော် will send you a code to log in the confirm နဲ့ပေါ့နော်အဲဒီတော့ Facebook user တို့တော့ပဲပြထားတယ်ဒါပေမဲ့ကျွန်တော်ကကျွန်တော်ဒီမှာပေါ့နော် Facebook user လို့ပြထားပါဘောနော်ဒါပေမဲ့ဒီ account နဲ့ကျွန်တော်တခြား account ဖွင့်ဖို့လားဆိုတော့ကျွန်တော်လည်းမဖွင့်ဘူးတည်းဘူးဒါပေမဲ့ကျွန်တော်ဒီကိုယ့်ရဲ့ဒီလက်ရှိ account ဟုတ်မဟုတ်မှန်းတော့မသိသေးဘူးဒါပေမဲ့ဒီထဲကိုကျွန်တော်ပို့လောင်ပေါ့နော်ကျွန်တော်စာလေးကျော်ဒီ continue ပဲဆက်နေကြည့်မယ်ဒီမှာနော်အဲ့ခုလက်ရှိကကျွန်တော်လက်ရှိ email ထဲ Gmail ထဲကိုပို့ပေးမယ်ဟုတ်ပြီကျွန်တော် continue ပဲနေကြည့်လိုက်မယ်အဘိကျွန်တော် email ကိုပဲပြန်သွားကြည့်လိုက်မယ်ပေါ့နော်ကျွန်တော် email ထဲကိုပုံရောက်မရဆိုတော့ကျွန်တော်တွားပြီးတော့စစ်ကြည့်မယ်ဟုတ်ပြီနော်ကုတ်ကတော့ရောက်ပါတယ်နော်ခွန်တောင်းတောင်းနဲ့တက်တယ်နော်တောင်းတူတူတောင်းနေတဲ့တုံးတုံးညာပေါ့နော်ပြီးရင်ကျွန်တော် continue ဆိုတာလေးပဲထပ်ပြီးထည့်ချနေပြီမယ်ဟုတ်ပြီနော် join give me log in ဆိုရင် log me out of other device ဆိုတော့ log me out of other device ပဲယူလိုက်မယ်ပေါ့နော်တခြားဘယ်လိုလဲဆိုတော့ကျွန်တော်တခြားကိုယ့်ရဲ့ဒီ account ဝင်နိုင်တဲ့လူရှင်းရှိနိုင်တဲ့တော့တကယ်လို့များဝင်ခဲ့တဲ့လူရှိခဲ့မယ်ဆိုရင်ကျွန်တော် log me out of other device ပေါ့နော်တခြား device နဲ့ဝင်ခဲ့တဲ့လူကြီးလောက်အဖြစ်တော့အောင်ပေါ့နော်ဒါကျွန်တော်ရွေးပြီးလို့ရတယ်ဒါကြောင့်မလို့ကျွန်တော်ဒီlog me out of the device ပဲကျွန်တော်ရွေးပြီးလိုက်မယ်ပြီးရင် continue ထပ်ထည့်ချနေပြီပါဟုတ်ပြီနော်တိုင်း new password ဆိုတော့ကျွန်တော်ဒီ password အစ်စ်ရိုက်ထည့်ပေးပါမယ်ဟုတ်ပြီပြီးရင်ကျွန်တော်ဒီနော် continue ကိုပဲထပ်ချနေပြီးလိုက်မယ်ဒီ password အစ်စ်ရပြီးသွားပြီဆိုတော့လည်းပေါ့နော်ဟုတ်တည်ချပြီလားဗနော် wait you sure you can always get back into your account တည်ချပြီလားဒီ password ပေါ့နော်ဒါတည်ချပြီဆိုတော့ okay ကိုပဲနေပြလိုက်ပေါ့နော်ဒါမှမဟုတ်ရေမဲ့ဆိုဒီ password ကိုဒီ screenshot ရိုက်ထားပြီလိုက်ပေါ့နော်မဟုတ်ဒီမှာမှတ်ထားပြီလိုက်ပါဟုတ်ပြီ okay လို့ပဲမှတ်လိုက်မယ်ဟုတ်ပြီဆက်ပြီး log in လုပ်နေပြီပေါ့နော် okay နော်
ဒီအကောင့်ကတော့ဟုတ်ပါတယ်ဗျာဒီမှာဗောနောကျွန်တော်ဒီမိတ်ဆွေတို့ email ရှိရုံနဲ့ကိုဒါပြန်ဝင်လို့ရတယ်ဖုန်းနံပါတ်မရှိရင်တော့မှအပေးမှာကျွန်တော်ပြောတဲ့ email ရှိပြီးပြန်ဝင်နိုင်တယ်ဆိုရင်ဒါကဗောနောဘယ်လိုအကြောင်းဝင်နိုင်တယ်လဲဆိုရင်ကျတော့အဲဘာဖြစ်လဲဆိုတော့မိတ်ဆွေတို့ရဲ့ဒီလက်ရှိအကောင့်မှာဟိုကဒီ email ချိန်ထားရမှာဗောနော email ပို့ရင်ဒါမှမိတ်ဆွေတို့ရဲ့ဒီ email ထဲမှာ notification မှာလာပို့ရမယ်လို့မိတ်ဆွေတို့ Facebook မှာတွားပြီးတော့ထည့်ပြရပါမယ်ဒါမှပဲမိတ်ဆွေပြန်ဝင်လို့ရမှာပါဒီမှာဗောနောဒါကျွန်တော်လက်ရှိအကောင့်မှာဟုတ်ပြီကျွန်တော်ကဒီဘယ်တော့ save your information login ကိုပဲကျွန်တော်ဒါဆိုရင်ကျွန်တော်ပြရချင်မှာကျွန်တော်ဒီ okay ကိုပဲရွေးပေးလိုက်မယ်ဘယ်လိုလဲဆိုတော့ okay ရွေးပေးလိုက်ပြီဆိုတော့ကျွန်တော်နောက်ခါကျရင်ကျွန်တော် log out ပြီးတော့အချိန်တိုင်းဘယ်တော့ကျွန်တော် password ရိုက်ပြမယ်အစားကျွန်တော် account ဝင်တဲ့ခါမှာအဲ photo လေးဒီလိုမျိုးပုံလေးပေါ်လာတဲ့တစ်ချက်ရိုက်နှိပ်လိုက်ုံနဲ့ကိုသူကချက်ချင်းတန်းဝင်သွားမှာပေါ့နော်ဒါကြောင့်မလို့ကျွန်တော်ဒီ okay ကိုပဲနှိပ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်ဒီ account ကဝင်လို့ရပြီပေါ့နော်ဒီမှာတော့ကျွန်တော်အကောင့်ကပြန်ဝင်သွားပါပြီ။ဟုတ်ကဲ့နော်ဒီဗီဒီယိုနဲ့ပတ်သက်ပြီးမရှင်းတာလေးရှင်ကြောဒီ YouTube comment မှာလည်းပြီးတော့မေးမြန်းနိုင်ပါတယ်။ဒီလို Facebook နီးပညာဆိုင်ရာကြောင့်မြတ်ကိုကြောဒီ PK Entertainment YouTube Channel ကနေတနေ့တပုတ်လုံးနဲ့တင်ဆက်ပေးနေတာကိုကြောဒီ Channel ကို Subscribe ပြီးဖုန်းမိတိုင်းရခံပါလေခင်ဗျာ။နောက်ဗီဒီယိုမှာပြန်လည်ဆက်ပြီးကြအောင်နော်။အားလုံးပဲမိကလရှိတော့ညနေလေးပြပါစေဗျာ။